ဒီပိုင်းဟာခုသင်းကိုနိုင်ရတဲ့ပွဲမှာမက်ဆီအသင်းအတွက်ဂိုးသွင်းပြီးဟာလိုင်းအောင်ပွဲခံတဲ့ပုံစံတိုင်းပြုလုပ်သွားခဲ့ပါတယ်။မက်ဆီအသင်းကငါ့ကိုတကူနဲ့နိုင်ရခဲ့တဲ့ဒီပွဲမှာဒီပိုင်းကလေးဂိုးသွင်းခဲ့ပြီးစတာလင်ကတကူသွင်းခဲ့တာပါ။သို့မဟုတ်တင်တိုက်စစ်မှုဟာလိုင်းဟာအခုလာမယ့်နွေရာသီမှာမက်ဆီအသင်းကိုပြောင်းရွှေ့လာတော့မယ်ကြောင့်ပရီးမီယာလိဂ်ရဲ့ချန်
ဟာလန်ကဒီလိုအောင်မဲ့ခံပုံနဲ့ပတ်သက်ပြီးကျွန်တော်တရားထိုင်ရအောင်ပြောမိပါရယ်ဒါကစိတ်ကိုအေဂျင်စီပြီးငိန်သက်မှုတွေကိုပေးပါရယ်ဒါကြောင့်တခါတလေကိုသွင်းပြီးတဲ့အချိန်မှာဒီလိုအောင်မဲ့ခံတယ်လို့အင်တာဗျူးတစ်ခုမှာပြောထားခဲ့တာဖြစ်ပါရယ်ဟာလန်ကကိုသွင်းတဲ့အချိန်တိုင်းဒီလိုအောင်မဲ့ခံခြင်းမရှိပေမဲ့ဆဲဘဲတော်မော်သွင်းတွေမှာဂျာမန်ရဲ့ကာရပီလိုလေးရှိတာပါ ဟာလန်အနေနဲ့ပရီးမီယာလိဂ်ကိုရောက်ရှိလာတဲ့အချိန်မှာအသင်းဖော်ရဲ့ပံ့ပိုးပေးမှုတွေနဲ့ကိုသွင်းပြီးဒီလိုအောင်မဲ့ခံတဲ့ပုံစံကိုမြင်တွေ့ရဖို့ရှိနေတာလည်းဖြစ်ပါတယ်။မန်စီးအသင်းဟာဟူအသင်းကိုနိုင်ရခဲ့တဲ့အတွက်ဒုတိယနေရာကလီဗာပူးအသင်းကိုသုံးမှတ်တာ၊ဂိုးကွာကြားချက်ခဏကိုးတာနဲ့မန်ပေးစီးယားထိုင်ဆုံးနေရာမှာဥဆောင်ထားတာပါ။ပရီးမီယာလိဂ်ပြန်ပွဲပြီးဆုံးမှု